ကဲဒီဗီဒီယိုမှာတော့ကျွန်တော်ဒီပုံကနေပြီးတော့ဆက်ဆွဲပြပါမယ်အဲ့တော့ဒီမှာဘယ်ဘက်တော့မှရှိတဲ့ software 1နေစမယ်ကဲကျွန်တော်ဒီကနေမှာ cycle command ယူလိုက်မယ် C space ပါကျန်တဲ့နေရာ click နေပါနေပြရှင်ကြရင်ကျွန်တော်ဒီကနေမှာ D space ပါထပ်နေမယ် diameter 14ယူမှာဖြစ်တဲ့အတွက်ကြောင့်လို့ပါကဲအဲ့ဒါပြင်တော့မှ cycle command ထပ် activate လုပ်မယ်အဲ့တော့ mouse ကိုဒီမှာ click လေးနေမယ်ပြီးတော့ D space ပါဘယ်လောက်သွားမလဲဆိုရင်36လမ်းမြောက်သွားမယ်ကဲအဲ့ဒါပြင်တော့မှပေါ်မှာ share software နဲ့ဝင်ရမယ်သူဒီ block ချာနေအောင်ဆိုရင်85ချာနေတယ်ကျွန်တော်ဒီကနေပြီးတော့ cycle command ပြန်ပြောဝင်မယ် C space ပါဒီမှာတော့ကျွန်တော် track UV ဆွဲပါမယ်အဲကြောင့် mouse ကို center မှာခဏထားမယ်အပေါ်လေးရွှေ့မယ်ပြီးတော့ကျွန်တော်ဒီကနေပြီးတော့85လမ်းပြောရဲလိုက်မယ် and enter okay ဆောင်းရနေပေါ်လာပါပြီအဲ့တော့ D space ပါလမ်းပြောနေမယ်ပြီးတော့ diameter block ယူလဲဆိုရင်50နဲ့လမ်းပြောယူမယ် enter ကဲအဲ့ဒါပြင်တော့မှနောက်တစ်ခေါက်ဆောင်းဝိုင်းမယ်ကဲစင်တာကျွန်တော်ဒီမှာလမ်းပြောယူလိုက်မယ်ယူပြချိန်ကြာရင်သူက diameter 26ပါအဲကြောင့်ကျွန်တော်ဒီကနေပြီးတော့73 radius ရလိုက်မယ်ကဲအဲ့ဒါပြင်တော့မှကျွန်တော် cycle command ထပ်ပြောယူမယ် C space ပါကဲကျွန်တော်ဒီကနေပြီးတော့10 radius ကိုယူလိုက်မယ်ဘာကြောင့်ဆိုရင်ဒီမှာရှိနေတဲ့40 radius white ကို white မို့ပါအဲ့တော့ဒီမှာ first tangent ကဘာလို့မလဲဆိုရင်ကျွန်တော်ဒီကနေပြီးမှ click တစ်ချက်နေမယ်အဲ့တော့ second tangent ကဒီမှာလမ်းပြောနေမယ်ပြီးတော့ radius down နေတယ်ကျွန်တော်40နဲ့လမ်းပြောရလိုက်မယ် enter ဒီအဆင်ပြေပြီကဲ one more time ကျွန်တော် cycle command ပြန်ပြောဝင်မယ်ဒီအပြင်မှာ software ဆွဲဖို့ပါကဲ R block လဲဆိုရင်96အတွက်ဆိုရင်လည်းကျွန်တော်ဒီမှာ10 radius ကိုယူမယ်အဲ့တော့ first tangent ဒီမှာ second tangent ဒီဘက်ယူမယ်ပြီးတော့96လမ်းပြောရလိုက်မယ် okay အဲ့ဒါပြင်တော့မှကျွန်တော် trim command နဲ့ trim လို့ရပါပြီokay အဲ့ဒါပြင်တော့မှကျွန်တော်ပါဆွဲမလဲဆိုရင်ဒီဘက်မှာရှိတဲ့ software ဝိုင်းပါမယ်26 diameter ပါသူဒီကနေ block ချတော့ဆိုရင်80နဲ့အပေါ်40ချပါတယ်အဲ့တော့ကျွန်တော်ဒီမှာ TK နဲ့ cycle command တွဲသုံးပါမယ်ကျွန်တော် cycle command ဝင်လိုက်မယ် C space ပါပြီးတော့ secondary command အနေနဲ့ TK ဆိုတဲ့ track ယူလိုက်မယ်အဲ့တော့ first tracking point ဒီမှာဖြစ်မှာပါ click အဲ့တော့ဘယ်ဘက် block လာမလဲဆိုရင်80လာမယ် and enter အပေါ် block သွားမလဲဆိုရင်40သွားမယ် enter အဲ့ကိုလိုချင်းနဲ့ရောက်ပြီဆိုရင် enter ထပ်နိုင်မယ်ကဲစာကလေးပေါ်လာပါပြီdiameter 26ဖြစ်တဲ့ပုံမှာကျွန်တော်73 radius နဲ့တွားမယ် okay အဆင်ပြေပြီကဲအဲ့ဒါပြင်တော့မှာ cycle command ပြန်ဝင်မယ်ကျွန်တော်ဒီစာကလေးဆွဲပါပါသူဒီမှာ radius block ချတော့ဆိုရင်30မှာရှိမှာပါဘာကြောင့်ဆို diameter 60ရှိတဲ့ cycle ပေါ်မှာရှိနေတဲ့အတွက်ကြောင့်လို့ပါကဲအကြောင်းကျွန်တော် mouse ကို center မှာခဏထားမယ် track လေးပေါ်လာအောင်စောင့်မယ်ပြီးတော့30လမ်းပြောရမယ် enter okay အဲ့ဒါပြင်တော့မှာ S1 လေးဝိုင်းမယ်ဒီမှာ diameter 16ပေးထားတယ်radius က10ဖြစ်မှာပါကဲအဲ့ဒါပြင်တော့မှကျွန်တော်ဒီကနေပူလာ array လည်းမျိုးယူလိုက်မယ်ဒီကောင် array ပွားဖို့ပါ select မှတ်မယ် space ပါအဲ့တော့ center ဒီမှာသွားမယ်အဲ့တော့အရေးအတွက်ဒီဘလောက်သွားပေးရမလဲဆိုရင်ကျွန်တော်တို့ဒီမှာ8ခုသွားပေးမယ် 8 enter okay အဆင်ပြေပြီအဲ့တော့ space ပါလည်းမျိုးနေမယ်ကဲ one more time ကျွန်တော် cycle command ပြန်ဝင်ပြီးတော့အပြင်မှာရှိတဲ့ cycle လေးဆွဲလိုက်ပါမယ်ဒီမှာ click နေမယ်သူ radius ကဘလောက်ပေးထားလဲဆိုရင်40နဲ့ပေးထားပါတယ် okay အဆင်ပြေပြီအဲ့ဒါပြင်တော့မှကျွန်တော် line command လေးဝင်မယ်ဒီမှာ override step နေနဲ့ tangent လည်းမျိုးယူလိုက်မယ်tangent ဒီမှာ click ချက်နေမယ်ပြီးတော့ one more time shift right click နဲ့ tangent ယူမယ်ဒီမှာ click ချက်နေမယ် and space ပါကဲ one more time ကျွန်တော်တို့ဒီကနေပြီး line command ပြန်ယူမယ် shift right click နဲ့ tangent လည်းပြန်ယူမယ်ပြီးတော့ဒီမှာ click နေမယ်ပြီးတော့ shift right click နဲ့ one more time ပြန် tangent ယူမယ်ဒီမှာ click နေမယ်space ပါcollision နဲ့ပုံလေးရနေပါပြီဒီမှာ trim လုပ်ဖို့လေးလိုနေတယ်ဒီမှာ click နေလိုက်မယ် okay အဲ့တော့အဆင်ပြေတော့ပါပြီအဲ့တော့ဒီမှာပေါင်းစင်ကျွန်တော် center line ထည့်ချင်တယ်ဆိုရင်ဒီမှာ circle လေးဆွဲပြီးတော့ center line ထည့်လို့ရပါတယ်ကဲဆက်လက်ပြီးတော့ကျွန်တော်ဒီပုံလေးဆွဲပြပါမယ်အထူးတဲ့ဆိုရင်တော့ကျွန်တော်ဒီမှာအလယ်မှာ line တစ် line လေးတစ်ခုလောက်ဆွဲလိုက်မယ်အခုမြင်နေပေါ့နော်click နေမယ်ပြီးတော့ဒီမှာ click နေလိုက်မယ်space bar လည်းပြောနေလိုက်မယ်ပြီးတော့ကျွန်တော် cycle command လေးယူမယ် C space bar အဲ့တော့ကျွန်တော်ဒီ center မှာ share software 1 channel သူဒီအလဲကနေ block ချလဲဆိုရင်45ချမ်းပါဘာကြောင့်ဆိုတူတဲ့90ရှိလို့ပါအဲ့တော့ mouse ကိုဒီမှာခဏထားမယ်ဒီဘက်ရွှေ့မယ်45လမ်းပြောလိုက်မယ် enter okay အဲ့ဒါပြင်တော့မှာ radius က block နဲ့ဆွဲရမလဲဆိုရင်20နဲ့ဆွဲရမယ် enter ကဲအဲ့ဒါပြင်တော့မှာနောက် circle 1 1မယ်အတွင်း circle က diameter 20ပါအဲ့ဆိုရင် radius က block ဖြစ်မလဲဆိုရင်10ဖြစ်မှာပါအဲ့တော့10 enterကဲအဆင်ပြေပြီအဲ့ဒါပြင်တော့မှကျွန်တော်ဒီအောက်မှာ share software နဲ့ဝင်ဝိုင်းမယ်သူဒီ center ကနေအောက်ကို block သွားမလဲဆိုရင်90နဲ့သွားမှာပါအဲ့တော့ cycle command ပြန်ဝင်မယ် C space ပါအဲ့တော့ mouse ကိုကျွန်တော် center မှာကထားမယ် track လေးပေါ်အောင်အောက်လေးရွှေ့မယ်ပြီးတော့ block ရမလဲဆိုရင်90နဲ့လည်းမျိုးရဲလိုက်မယ် okay အဲ့ဒါပြင်တော့မှဆွဲရမယ် radius ဒီတစ်ခုက14ဆွဲရမှာပါအဲ့တော့ကျွန်တော်ဒီကနေမျိုး14လည်းမျိုးရဲလိုက်မယ် enter okay အဲ့ဒါပြင်တော့မှ cycle command ပြန်မျိုးဝင်မယ်ဝင်ပြီးအချိန်ကြာရင်ကျွန်တော်ဒီမှာရှိနေ software တစ်ဝိုင်းဝိုင်းမယ်သူ software diameter သို့မဟုတ် radius ကဒီမှာပေးထားပါတယ်ဒီမှာ diameter 8ပေးထားတယ်3လို့ပြောထားတယ်3လုံးစာပေါ့နော်
ကဲတော့ကျွန်တော်ဒီကနေမှာ radius က4လမ်းမျိုးရလိုက်မယ်ဟုတ်ကဲ့တော့တော်တော်လေးကိုတည်သွားပါတယ်โอเคအဲ့တော့လက်ရှိအချိန်ရကြည့်မယ်ဆိုရင်ဒီမှာ diameter ကတမို့ radius ကပေါင်းဆိုရင်ဒီပုံနဲ့ compare လုပ်မယ်ဆိုရင်နည်းနည်းကြီးတာငယ်တာဖြစ်နေတယ်အဲ့တော့ကျွန်တော်ဒီမှာ dimension နဲ့ချိန်လိုက်ပါမယ်သူပေးထားတာမားတဲ့ဖြစ်မှာပါအဲ့တော့ကျွန်တော်ဒီကနေ click လေးနေလိုက်မယ်နေပြီးအချိန်ကြာရင်ကျွန်တော် radius ကို block လောက်ပေးလိုက်မယ်ဆိုရင်8လောက်ပေးကြည့်အောင် enter okay ဒါဆိုရင်တင်တော့ပြီကဲအဆင်ပြေပြီကဲအဲ့ဒါပြီးတော့မှကျွန်တော်သူ့ကိုဘာလုပ်မလဲဆိုရင် copy လိုက်မျိုးလုပ်မယ်ပြီးတော့ slash and space bar base point ဒီမှာယူမယ်ကျွန်တော်ဘယ်နေရာ copy လုပ်မလဲဆိုရင်ဒီနေရာ copy လုပ်မှာပါအဲ့တော့ ACR ဆိုဘလောက်သွားပေးရမလဲဆိုရင်ကျွန်တော်တို့ negative 45သွားပေးရမယ်ပြီးတော့ comma ပြီးတော့ y ရဆိုရင်လည်းအောက်ကိုသွားပေးရမလဲ30သွားပေးရမယ် minus 30 and enter okay အဆင်ပြေပါပြီကဲအဲ့ဒါပြီးတော့မှကျွန်တော်ဘာလုပ်မလဲဆိုရင်ဒီနှစ်ခုကိုမယ်တော့ပွားပါမယ် mi space bar ဒီနှစ်ခု select မှတ်မယ်ပြီးတော့ဒီမှာ click နှိပ်မယ်ဒီမှာ click နှိပ်မယ် and space barကဲအဲ့ဒါပြီးတော့မှ line command လေးဝင်မယ်ပြီးတော့ shift right click ယူပြီးတော့ဒီမှာ tangent လေးလည်းမျိုးယူပါအောင်ဒီမှာ click ကဲ shift right click tangent ဒီမှာ check click နှိပ်မယ်သူ့လည်းကျွန်တော်တို့နှစ်ခါမဆွဲချင်းမယ်တာလည်းမျိုးပွားလိုက်လို့ရပါတယ်ကဲအဲ့တော့အဆင်ပြေပါပြီပြီးတော့ကျွန်တော်ဒီအပေါ်က white လေးလည်းမျိုး white မယ်အဲ့တော့အဲ့ပေါ်က white ကိုလည်းမျိုးကြည့်ကြည့်အောင်သူကဘယ်လောက် radius တုံး diameter ပေးထားလဲဆိုတာဒီမှာဘာမှပေးထားဆိုရင်74ပေးထားပါတယ်အဲ့တော့အဲ့အတွက်ဆိုရင်တော့ကျွန်တော်တို့ cycle command ကနေပြီးတော့10 radius ကိုလည်းမျိုးရွေးမယ် okay c space bar လည်းမျိုးရေးလိုက်မယ်အဲ့လိုမျိုးချင်းပေါ်နေယူလို့ရပါတယ်အဲ့တော့ကျွန်တော် mouse ကိုဒီဘက်လေးနဲ့ရွှေ့ click နဲ့ဒီဘက်လေးနဲ့ရွှေ့ click နဲ့ပြီးတော့ပေါင်းဆိုရင် radius က74သွားမယ် and enter okay အဲ့တော့ဆင်ပြေပြီအဲ့တော့မလိုတာရှိရင်နည်းနည်းလေးထွင်လိုက်ရအောင်မုံမျက်စိနှောင်းလေးလိုပါကဲဒီကောင်လေးလည်း select မှတ်ပြီးတော့ကျွန်တော်တို့လည်းဖြတ်လိုက်မယ်ကဲအဲ့ဒါပြီးတော့မှကျွန်တော်ဒီအောက်မှာရှိတဲ့ line လေးကိုလည်းမျိုးဆက်ပါမယ်သူလည်းပေါင်းစိတ်စရာ tangent အနေနဲ့ဆက်ရမှာပါနောက် shift right click နဲ့ tangent လေးလည်းမျိုးယူမယ်ဒီမှာလည်း tangent ယူမယ် click okay အဲ့ဒါပြီးတော့မှ one more time tangent လေးလည်းမျိုးယူမယ် click shift right click ဒီမှာ tangent line ယူမယ် click and space bar ကဲတော့အဆင်ပြေပါပြီကဲတော့ကျွန်တော်တို့ဘာလို့ဖို့လို့နေလဲဆိုရင်ဒီမှာရှိတဲ့မြင်းလေးဆွဲဖို့လိုပါတယ်သူက block channel ဆိုရင်ဒီမှာ60 channel နေတယ်အဲဆိုအလဲရနေဘက်30သွားမှာပါအဲကြောင့် offset command လေးယူမယ် offset က block သွားမလဲဆိုရင်30 enter select နေပြီးရင်ဒီဘက် click နေမယ် okay ရပြီးတော့မှဒီဘက် click နေမယ် okay အဆင်ပြေပြီ okay ကျွန်တော် အောက်ဒီနယ်လေး blue ခေတ်လေးကန်ပြောဆွဲလိုက်ရအောင်ပြီးတော့ကျွန်တော်ဒီမှာ line command လေးနဲ့မြင်းလေးတစ်ခုထပ်ဆွဲမယ်ကဲအဲ့ဒါပြီးတော့မှကျွန်မ fillet လမ်းပြောလုပ်ပါမယ်fillet ကဘယ်လောက်ပေးထားလဲဆိုရင်ဒီမှာ12လမ်းပြောပေးထားပါတယ်အဲ့တော့ f enter enter ပြီးတော့12နေမယ် space bar ပြီးတော့ကျွန်တော် multiple ယူလိုက်မယ် m enter ကဲဒီမှာ click နေမယ်ဒီကို click နေမယ်ပြီးတော့သူ click နေမယ်သူ click နေလိုက်မယ်ကဲတော့အဆင်ပြေပါပြီကဲအဲ့ဒါပြီးတော့မှကျွန်တော်ဒီကနေပြီးတော့သူမယ်တာပွားလိုက်ပါမယ် okay နဲ့ trim လေးလုပ်စရာလိုပါတယ် okay သူလည်း trim မယ်သူလည်း trim မယ်ပြီးတော့ mi space bar ဒီနှစ်ခုပြီးတော့ space bar ပြီးတော့ဒီမှာ click နေမယ် vertical နဲ့နောက်တစ်ချက် click နေလိုက်မယ်အဲ့တော့ဒီမှာတစ်ခုအချန်ခဲ့ပြီအဲ့တော့ one more time ကျွန်တော်တို့မယ်လေးပေါ်လိုက်တာပေါ့နော်ကဲတော့နောက်ဆုံးရင်ကျွန်တော်ဗာဆွဲဖို့လို့လဲဆိုရင်ဒီလေမှာရှိနေတဲ့ view တင်ကလေးဆွဲပါမယ်ကဲသူ့အတွက်ဆိုရင်ကျွန်တော်ဒီကနေ line command ယူမယ်အဲ့တော့ mouse ကိုဒီမှာခဏလေးထားမယ်ဒီဘက်ရွှေ့မယ်track တွေနဲ့ကျွန်တော်ဘယ်လောက်သွားမလဲဆိုရင်စုပေါင်းဒီကနေ40သွားမယ်40 enter ကဲအပေါ်ဘယ်လောက်သွားမလဲဆိုရင်84သွားမယ်84 enter ပြီးတော့ဒီဘက်ဘယ်လောက်လာမလဲဆိုရင်20လာမယ် enter အောက်ကိုပေါင်းဆိုရင်ထပ်ပြီးတော့ဒီမှာ click နေပြီးတော့ဒီမှာ click နေလိုက်မယ် okay အလဲမကြောက်ဖြစ်နေတယ်ကျွန်တော်ဒီကနေ move နဲ့ပဲအလဲရွှေ့လိုက်ရအောင်ဒီကနေ track လေးယူမယ် okay click okay တော့နောက်ဆုံးနေတဲ့ကျွန်တော်ဒီမှာဗာထည့်ဖို့ကြံနေလဲဆိုရင် hash button နဲ့ထည့်ဖို့ကြံပါတယ်ကျွန်တော်ဒီကနေမျိုး hash လေးလမ်းမျိုးယူလိုက်မယ်ယူပြီးရှင်ကြဒီတွင်းမှာလမ်းမျိုး click နေလိုက်မယ် and space bar ကဲကျွန်တော်လိုချင်တဲ့ပုံ perfect ရရှိပါပြီ